ီထဲမှာသမီးကဦးနိုင်နဲ့အမမေခင်ဗျာသမီးတို့ရပါတယ်ဒါဒီရုပ်ရှင်ကသမီးပထမဆုံးတချင်းဆိုရုပ်ရှင်ကအဲ့ဒီမှာပေါ့တချင်းဆိုอ่ะအဲ့ဒီမှာသမီးလည်းအဲ့တချင်းခိုင်းအဲ့သမီးကြောင်းပါဆိုလို့ရှင်လည်းအဲ့တချင်းအကြောင်းဟိုအဲ့တချင်းဆိုရင်းနဲ့မြည်ကြအဲ့တချင်းဆိုอ่ะခဏခဏငိုရှင်လည်းအဖေကလည်းအလုပ်ပါပေါ့အဝေးမှာလုပ်တော့လုပ်နေရအောင်တော့အဲ့ကြောင့်ခဏခဏငိုရှင်လည်းအဲ့တချင်းဆိုတာအဲ့ဒီမှာဟိုပေါ့သမီးကပေါ့သမီးအဖေနဲ့ဆိုအကုန်တူတယ်ဘယ်မေဘယ်အောင်ဆိုတူတယ်ငေးတာလည်းတူတယ်ပေါ့နော်အဲ့ပြီးဖေဖေကအဲ့အဲ့မှာသမီးအဖေကလည်းခဏခဏခရီးထွက်နေရပါဟိုးဝေးမှာအဲ့မှာတင်မွန်တက်နေရသမီးကလည်းအဲ့မှာအစ်တရှိလေးနဲ့ငူတာပေါ့အဖေမပြက်လာပါဆိုဟိုကြာကြီးအမတရားတော့အများကြီးပဲသမီးဆိုကလောသွားတော့မှလည်းလေအမအုတ်ချော်သူဆိုလို့ရှိရင်သမီးလေမနေ့တုန်းလိုက်ကြရလေသမီးဟိုတူဘူးနေတော့စားတူဘူးနေရနမင်းလောက်ထဲနဲ့ခဲတော့နမချပြရလေသမီးဆိုစကားပြောလို့မရှိတဲ့ခဲတော့အာပြင်းနေပြီတီရှပ်ပြင်းနေပြီရှင်ချင်းကျဆိုရင်ခဲလိုက်ပြီးတော့လေခဏလေးပဲကြာသေးအေးတော့အဲ့အဲ့ပြလို့ရှိရင်မနေ့တုန်းလိုက်သမီးထားပြီးတောင်းမတက်တာတော့နော်ဦးနဲ့သမီးကြုတ်ဖို့ပြီးတော့တက်တာလေအဲ့အမပြလို့ရှိရင်နေပြီးတော့မှလည်းရေကူးကြရလေအဲ့လေမတီးဦးနိုင်နေရဟိုတမီးအဲ့မှာဦးနိုင်နေတမီးဆိုလို့ရှိရင်မရိတ်သေးလို့ရှိရင်ဆော့ပဲဆော့နေဦးနိုင်နေစားလိုက်နောက်လိုက်နေတော့တမီးခဏခဏစားဦးနိုင်ဆိုအတမီးကစိတ်ကောက်တာတော့စိတ်ကအဲ့မှာတခါကျရင်လဲဆော့ပြေးလို့ရဆော့ရဦးနိုင်ဆရာမကြီးဆရာမကြီးဟာအဲ့တမီးဘာအရင်စကားကြက်တက်လွယ်ပြီးတော့ဟိုတမီးဟိုပါလေအင်ကြီးအန်ဒီအောင်လေးနဲ့အဲ့တော့သူငူပါလေအဲ့